ဒီနေ့ကျွန်တော်တို့ရဲ့ပေါ့ကတ်ဆီရီးစ်ကတော့ဒီရိုက်တာကိုပေါင်းတဲ့လေဒီရုပ်ရှင်ဘာကြီးလေးအဖေလေးရောင်းစားမှုတယ်တဖေးတိုင်းနဲ့ဖွင့်မှုတယ်အဲ့တော့တိတ်ပြီးတော့ထွေထူးတော့ပြောစရာမရှိပါဘူးတော့တော့လုံးဝအဲ့ဒီတရားပေါ်လေးအဲ့ဒီဆန္ဒအမြင့်ညာလေးပြုတ်ကြကြတာပေါ့နော်ဒါကြရဲ့အမျိုးသမီးပေါ့ MC ပြည်သက်ကြီးဒီကနေ့ကတော့ဒရိုက်တာကိုပေါင်းတဲ့ရုပ်ရှင်ခိုင်ရိုက်နေပါတယ်ဆိုတော့ဆီယာလီဒေါ်နန္ဒမာလာကိုတယောက်ဆောင်ထထမိုးရဲ့အကြောင်းလေးနဲ့စတင်လိုက်ချင်ပါတယ်ဒီစကားတော့မှာတိလရှင်စက်ရုံနဲ့ပဲတယောက်ဆောင်ထားတာပါလို့တယောက်ဆောင်ထထမိုးက MC ကိုခုလိုပဲပြောပါတယ်အခုဒရိုက်တာကိုပေါင်းတဲ့လေဒီရုပ်ရှင်ခိုင်ကြီးလေအခုတိလရှင် ဇလန်အဆမအောင်အဆုံးမအောင်ပေါ့ဒီကိုပေါက်ရိုက်တဲ့ဇာတိမှာအခုရိုက်နေပါတယ်လို့ဟုတ်ဟုတ်တိလရှင်ဇာယုံနဲ့ဟုတ်တိလရှင်ဇာယုံနဲ့ဟုတ်တိဥဆောင်ကြကြော လက်ရှိ online ရာကိစ္စရင်းနဲ့ပတ်သက်ပြီးအချိန်နဲ့တခုရောက်ရင်တော့အခုပြောနေရတဲ့အားလုံးတင်းနေသွားပါလိမ့်မယ်လို့ MC ကိုပြောလာပါတယ် ကိုစားကြရရှိလာမှဖြစ်လာတဲ့ခါကြတော့အတူကိစ္စကြတော့လဲဟိုတချို့လူတွေအတွက်လဲမကောင်းဘူးပေါ့နော်အဲ့တော့သိပြီးတော့ထွေထူးတော့ပြောစရာမရှိပါဘူးအားလုံးကတော့ကိုယ့်ကိုဟိုလှုပ်စရာရှိတာလှုပ်ရင်းနဲ့ပဲဟိုအခြေအနေတစ်ခုရောက်ရင်တော့အားလုံးဟိုပြောင်းလဲခြင်းနဲ့အတိုင်းလဲပြောင်းလဲသွားမယ်အဲအဆင်ပြေပြီးတော့ပေါ့နော်အခုပြောနေတဲ့ဟာတွေအကုန်လုံးလဲဟိုပြန်ပြီးတော့တည်ငြိမ်ပြီးတော့ဟ
တူဆောင်တောင်းကမက်ရှလာ30ရဲ့နေမှာကြောက်တဲ့သူ့ရဲ့မွေးနေ့အလူဖြစ်နိုင်ရီကူညီမှုအတင်းမှာစက်သိန်း20တတီကိုလှူဒန်းခဲ့လို့သိရပါဗျ။ဆလင်းနဲ့တမီအရွယ်မှာအဖေနဲ့အမေအိမ်နာရေးပြိုကွက်ခဲ့လို့အစိုးရအချက်ကပြောပါရယ်။ဒါကြောင့်မလို့ဘဝမှာအရက်လည်းရောက်မှုတဲ့အပြင်တယောက်တည်းပြပြမမနဲ့ယက်တီခဲ့ရတာပါလို့သူ့ဘဝအကြောင်းနဲ့ပတ်သက်ပြီး MC ကခုလိုပဲပြောလာပါရယ်။လူရင်းလူရဒီရောက်ခိုင်တဲ့မှာဘုံဆိုင်ထဲရှုံချတယ်အစင်းပြောရယ်။အင်းချစ်ရဲ့မိဘနှစ်ပါးကအဖေနဲ့အမေနဲ့ကအင်းချစ်ဆလင်းနဲ့တမီတဲ့က divorce ဖြစ်တယ်။အဲ့အတွက်အင်းချစ်ကမိငယ်နဲ့အခုချိန်ထိနေပါဗျ။အဲပြိတ္တနေကမသိဘူး။အင်းချစ်ကတော့ဖြေလေးဖြေတာလည်းမရှိပါဘူး။အဲ့တော့အင်းချစ်ဘောကဘာခံစားရလဲဆိုတော့ငငယ်တွေကခံစားရခံစားချက်ကအဲအဲ့လိုပေါ့နော်။ဟိုကျူရှင်နေအကြောင်းနေသွားလို့ရှိရင်အဖေအမေတွေကလက်ဆွဲပြီးတော့ခေါ်လာလို့ရှိရင်အင်းချစ်အမြဲအားကြရတယ်။အင်းချစ်ရဲ့ဘဝကိုလူတွေကတော်တော်များမသိကြဘူး 80% လောက်ကမသိကြဘူးမသိကြတဲ့ခါကျတော့မျိုးစုံဝေဖန်ကြတာပြောကြအင်းချစ်ဒီလောကထဲမှာအဲအင်းချစ်တယောက်တည်းအရင်ပင်ပင်မမန်းကိုရက်တီလာခဲ့ရတာဟိုဘယ်လိုပြောအင်းချစ်ဆိုလဲအရင်ခက်ခဲတဲ့ဘဝနဲ့အင်းချစ်တက်လာတာပါအင်းချစ်ဘုံကပဲအင်းချစ်နဲ့အင်းချစ်အမေနဲ့အရက်လဲရောင်းစားဘူးတယ်တဖိတ်ဆိုင်လဲဖွင့်ဘူးတယ်မွေးငါးတယ်လဲဖြစ်ခဲ့ဘူးတယ်အဲ့လိုပေါ့နော်ဟိုနောက်ပြောအင်းချစ်ဘဝဆိုလို့ရှိရင်အင်းချစ်အမျိုးစုံပါပဲအင်းချစ်ဂျုံခဲ့ရတယ်မိုးကုတ်နှစ်ရှိရာပြပွဲကိုတိရစ္ဆာန်ဝတ်မှုရွှေရလည်းပါဝင်ဆင်နွှဲခဲ့ပါရယ်ဝတ်မှုရွှေရမိုးကုတ်ရောက်တော့အထင်ကြီးရနေရာတွေကိုသွားလပ်ပက်ခဲ့လို့လည်းသိရပါရယ်ဆွန်ဆန်လင်းရေဟယ်လိုရှင်မနော်ပြူဘူဝါနာအပေါ်ပေါ်လုံးဒေါက်တာရီယိုလိုမျိုးရုပ်ရှင်ဇာတ်ကားရိုက်တော့ဟာတွေ့ကြုံခဲ့ရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးရောလေအစိုးရအမိုးက MC ကိုခုလိုပဲပြောထားပါဗျ။ဒီလိုပဲ accident တချို့ရှိပါတယ်။အမိုးတို့တွေတံတားရိုက်တဲ့အခါမှာတံတားကျိုးတံတားပြတ်ကျတဲ့အခါမှာအမိုးတို့ဖြတ်မချသေးရင်သေးခင်မှာကျိုးတံတားကြီးပြတ်ကျသွားတာတွေပဲရှိရယ် setting ဆင်းပြိတ်တာပေါ့မိုးတို့တွေ။
ไอ้เฉยมาอมยอกูไนๆยอပြီးတော့ไอ้มาวีดีโอเนี่ยโจโจปอนเนาะอมนูต้องเอาลงอ่ะไอ้ดิตะดาปอนนี่ไอ้ฉันน่ะอเมญญาเนี่ยเปี่ยวจ่าจ่าปอนเนาะเปี่ยวบ่จอกจ่าลุชินเนาะอมตีบิเพราะฉะนั้นกูไนๆเนี่ยคณะกูอีตาอมบ่ปี่เมซอมอมตีบิปอนเนาะอารมณ์ว่าคุยจ่าบ่จ่าจ่าပြီးတော့ตะตาอีละอมอช้ามาจีจ่าละจ่าข้าวหมอย้ายเมียนละตีมาปอนเนาะตอตีดาตะตาอีอกงบี้โอจ่าเลยลูรีอกงเปี่ยวจ่าปอนเนาะกูว่าก็เลยยังหลั่นตัวเลยမော်လမြိုင်မြို့ရောက်တော့မော်လမြိုင်ပရိသတ်တွေဆပ်ပရိုက်လုပ်ပြီးတော့တွေ့ဆုံလက်မှတ်ရထုတ်ပေးခဲ့တဲ့ဆူရဂျီဖက်ရဲ့အကြောင်းကိုလည်း MC ပရိသတ်ကြီးအတွက်တက်ဆက်ပေးလိုက်ပါတယ်ထရိုက်တာအောင်အောင်ပါရိုက်ကူမဲ့ဇနီးချောမြကွင်ရဲ့ဇလန်းတွဲကြော်ပွဲပြီးခန္ဓာကိုဒီကနေ့ဧပြီလ10ရက်နေ့ကရွှေဒဂုံဖျားအောင်မြင်မှာပြုလုပ်ခဲ့ပါတယ်။ဒီဇလန်းတွဲမှာနေရန်ဖူးတောက်ကြဇေယကြကြောမြတ်သူအောင်စိုးပြတဲ့စဉ်မြားနေရင်တွင်ခင်တဲ့စဉ်နဲ့မီဘရလီတော်တို့ကအဓိကပါဝင်သရုပ်ဆောင်ကြမယ်လို့သိရပါတယ်။အသက်ကလေးပါပဲ။ဟိုနောက်ပြီးတော့ဆိုပြရကြတော့ဒိုင်တာရဲ့အမျိုးသမီးပေါ့။သူကကြာအဲ့လိုမျိုးအရန်ဟိုဒိုက်တာဒိုက်တာဆိုရဲခါကျအရင်စိတ်ကူးရင်လည်းအဲ့လိုမျိုးကိုရီမိဘသဘောတူရအောင်မှသူကခိုးပြေးခြင်းနဲ့အဲ့လိုပုံစံမျိုးပါဟုတ်ကျွန်တော်တို့ဒါ clear ရဲ့ brand ambassador ဖြစ်တဲ့မေမြန်တို့နဲ့အတူကျွန်တော်တို့ရှေကဝါတာပုံမှာပြလို့တဲ့အင်းမြလန်ဆတ်စင်မဲ့ကလေးရနွေရတီပွဲတော်ကိုပြည့်ဆောင်အေဝေးတောင်းမင်းမြတို့အလင်းရောင်နဲ့ငိမ့်တော်တို့ကပြည့်သက်တွေနဲ့အတူပါဝင်ဆင်နွှဲခဲ့ရအောင်လဲ MC ပြည့်သက်ကြီးအတွက်တက်ဆက်ပေးလိုက်ပါတယ်။ဒီနေ့ပွဲလေးကဒီကလေးရကဒီ Ice Cream Man တော်ရဲ့ Cool Sport Man တော်ရဲ့ဟိုမိတ်ဆက်တာပေါ့နော်ပြီးတော့ကျွန်တော်တို့အမှုပြန်ရှင်နေနေတယ်အများကြီးပဲ game တွေဆော့ကြတာဆိုတော့အရင်ပြောဖို့ကောင်းပါပြောဖို့ကောင်းလို့တယောက်ဖြစ်တာပါဟုတ်အေးတော့ဤဘတ်တာအေးတော့1 2 3 4 ဒါ gain ဆော့ gain ဆော့ရတယ်မှာရှုံးနေရှုံးရှုံးရှုံးနိုင်နိုင်ဆော့ရဟိုခေါင်းလျှော်ရတာပါအဲ့ဒါအောက်စုကတော့ရှုံးသွားဆိုနှစ်ပွဲဆိုနှစ်ပွဲလုံးရှုံးခေါင်းလျှော်ခံ Ready let's get it up in side up in come on Velas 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 all on the enemy side up in ready မြန်မာ celebrity ပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်